American အလုပ်တော်ကနေအတီးပြုတ်လိုက်တဲ့ American အမျိုးသားကာကွယ်ရေးအဥပဒေ NDAA မှာပါတဲ့မြန်မာနိုင်ငံဆိုင်ရာဥပဒေ Burma Act ဟာမြန်မာຫນွေဥတော်လှန်ရေးအတွက်တိုးတက်မှုဖြစ်တယ်လို့ဝါရင်နိုင်ငံရေးသမားနဲ့ဒေလာသုံးသက်သူတွေကပြောဆိုလိုက်ပါတယ်။အဲ့ဒီဥပဒေကိုပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့မှာအတီးပြုတ်လိုက်တာဖြစ်ပြီးမြန်မာနိုင်ငံဆိုင်ရာဥပဒေ Burma Act ပါအချက်အလက်အလုံးကို American အမျိုးသားကာကွယ်ရေးအဥပဒေ NDAA မှာထည့်သွင်းပြဋ္ဌာန်းခဲ့တာပါ။အဲ့ဒီထဲမှာဆိုရင်မြန်မာနိုင်ငံအတွင်းရှိတိုင်းရင်းသားလူမျိုးစုလက်နက်ကိုင်အဖွဲ့အစည်း EAO တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့အတွက်စစ်လက်နက်မဟုတ်တဲ့ဤပညာအကူအညီတွေကိုထောက်ပံ့ပေးဖို့ပါဝင်ပါတယ်။ဝိုင်းနိုင်ငံရေးသမားဦးဖေတန်းကတော့ဒီဥပဒေကိုအတည်ပြုလိုက်ရင်တော်လှန်ရေးအတွက်တိုးတက်မှုဖြစ်ပြီးအကြမ်းဖက်အဖွဲ့အစည်းဖြစ်ကျင်းညာထားတဲ့ EAO PDF တွေကို American အနေနဲ့အသိမှတ်ပြုရရောက်တယ်လို့သုံးသပ်ပါတယ်။အဲ့ဒီ EU ဒီတိုင်းလည်းကိုင်ဖွဲ့ရင်းနဲ့ PDF တွေကိုဟိုစီလင်းနေမှုတဲ့နည်းပညာထောက်ကူပေးမယ်ဆိုတာကတော့ပို့ပြီးရရှိလားရှိို့တလားတက်လိုက်တာပေါ့ပြီးတော့အဲ့ဒီအဖွဲ့အစည်းတွေကိုလည်းအတိမတ်ပြုရရောက်သွားတာပေါ့နော်ဟိုဒီစစ်ကောင်စီဘက်က PDF တွေကိုအကြမ်းဖက်အဖွဲ့အစည်းတိုင်းလည်းကိုင်ဖွဲ့တွေကိုတရားမဝင်အဖွဲ့အစည်းလို့တတ်မှတ်ထားတာကနေပြီးတော့ဟိုအမေရိကန်ကအဲ့ဒါကိုပြန်ဖြည့်နေပြီးတော့သူတို့ကိုလည်းကအဲ့ဒီဘက်ကလည်းအတိမတ်ပြည်လေတောက်ကြည့်ရတဲ့ဆိုရင်အစီအများတော့ကိုထူရှာလာတာပေါ့နော်တော့ကိုထူရှာလာတယ်အဲ့ဒါတိုးတက်မှုလို့ပြောလို့ရတာပေါ့မြန်မာနိုင်ငံနဲ့ဆိုင်တဲ့အကူအညီပေးရေးကိစ္စတွေမှာအမျိုးသားညီညွတ်ရေးအစိုးရ NUG အမျိုးသားအတိုင်းပင်ခံကောင်စီ NUCC နဲ့ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH နဲ့အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDM ပြုလုပ်သူတွေလည်းပါဝင်ပါတယ်။ဒါ့အပြင်ဆရာနာသိမ့်မှုကိုဆန့်ကျင်ပြီးအရက်ဖက်အုပ်ချုပ်ရေးကိုပြန်လည်ထူထောင်ဖို့အားပေးတဲ့စစ်တပ်ကတပ်ဖွဲ့ဝင်ဟောင်း CDM ပြုလုပ်သူတွေနဲ့ပတ်သက်တဲ့အစီအစဉ်တွေကိုလည်းကူညီဖို့ထည့်သွင်းထားတာပါ။နိုင်ငံရေးလည်လာသုံးသက်သူဦးတန်းစွန်နိုင်ကလည်း Burma Act ဥပဒေဟာ NUG အနေနဲ့လာမယ့်နှစ်မှာຫນွေဦးဒေါ်လာရင်းအတွက်ပြန်လည်ထိုးစစ်ဆင်ဖို့လုပ်နိုင်ဖို့လက်နက်အထောက်ပံ့မရရင်တော့ငွေကြေးအထောက်ပံ့ရမယ်ဆိုရင်အကျိုးရှိတယ်လို့ပြောပါတယ်ຫນွေဦးဒေါ်လာရင်းမှာလူအပ်နေတာကလည်းကျွန်တော်တို့လက်နက်နဲ့ငွေပဲဖြစ်ပါတယ်အဲ့တော့လက်နက်မပေးတော့နည်းပညာပေးမယ်နောက်ငွေကြေးကူညီပေးမယ်ဆိုတော့ဒါဟာຫນွေဦးဒေါ်လာရင်းအတွက်အဲကောင်းမွန်တဲ့တော့ကြိုးရှိတဲ့ထောက်ခံမှုပါပဲ။ပြန်ထိုးစစ်တီလုပ်နေအောင် NUG ကလည်းကြိုးစားနေတဲ့အချိန်ခါဖြစ်ပါတယ်။အဲ့လိုအချိန်ခါမျိုးမှာဥရီကလည်းလှုပ်ရှားတက်ဝင်လာလေဆိုလို့ရှိရင်2023ခုနှစ်မှာလုပ်မဲ့ကျွန်တော်တို့ NUG ဥဆောင်တဲ့ကျွန်တော်တို့မျိုးတော်လိုက်ထိုးစစ်အတွက်ကြိုးရှိတဲ့ချက်လက်တွေအမေရိကန်ကဖန်တီးပေးတယ်ဆိုတော့ကျွန်တော်သိရပါတယ်။အမေရိကန်မျိုးသားကာကွယ်ရေးအဥပဒေ NDAA မှာပါတဲ့မြန်မာနိုင်ငံဆိုင်ရာဥပဒေ Burma Act မှာဆိုရင်ရုရှားနဲ့တရုတ်နိုင်ငံကစစ်တပ်ကိုထောက်ပံ့ကူညီမှုနဲ့အကာအကွယ်ပေးမှုတွေကိုတာဝန်ယူမှုတာဝန်ခံမှုရှိစေရမယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်လူ့ခွင့်ရေးချိုးဖောက်မှုတွေကိုလှုပ်ဆောင်နေတဲ့စစ်ကောင်စီနဲ့အပေါင်းပါတွေကိုတခတ်ပိတ်ဆို့မှုတွေလှုပ်ဆောင်ဖို့နဲ့စစ်ကောင်စီထိန်းချုပ်ထားတဲ့စီးပွားရေးလုပ်ငန်းတွေကိုပါတန်ခတ်အေးအေးယူဖို့စစ်ကောင်စီအတွက်အဓိကဝင်ငွေရပောက်ဖြစ်တဲ့မြမရည်နှင်းနဲ့တဘာဝဓာတ်ငွေလုပ်ငန်း MOGE ကိုပါအေးအေးယူဖို့တိုက်တွန်းထားပါတယ်။နိုင်ငံရေးလီလာသုံးသက်သူဒေါက်တာဆိုင်းကြည်စင်ဆိုးကတော့ဤပညာပိုင်းဆိုင်ရာအကူအညီပေးမှုမှာနန်းလီသဲမသေးသေးတဲ့အရာပါတာကြောင့်တော်လှန်ရေးအတွက်မျှော်လင့်လို့မရဘဲတန်ခတ်မှုတွေကိုတိုက်ရိုက်အေးအေးယူခံရသူတွေအနေနဲ့စစ်မှန်တဲ့ပြောင်းလဲမှုတွေရောက်ဖို့စောင့်ကြည့်ဖို့လိုမယ်လို့ထောက်ပြပါတယ်။ကျိုးရလက်အနေနဲ့ဒီကျုံမျိုးဆက်ရှင်လောက်ခံရတယ်ဒါမှမဟုတ်အဲ့လိုဟိုဟိုပေါ့အတိုက်ရိုက်အေးအေးယူခံရတဲ့လူတွေအနေနဲ့တို့ဘာသူတို့အတိတ်တရားရပြီးတော့ကျွန်တော်တို့ဒီမြန်မာနိုင်ငံနဲ့မြန်မာလူသားနိုင်ငံသားတွေကောင်းကျိုးအတွက်ဘယ်လိုဆက်လုပ်လို့ရမလဲဆိုတော့စဉ်းစားမှုတွေကတို့တို့အချင်းနဲ့ချင်းကြတဲ့မှာပြောဆိုဆွေးနွေးမှုတွေကျေပြန့်လာမလားအဲ့လိုကျေပြန့်လာပြီးတော့တကယ်စစ်မှန်တဲ့ကြောင်းလဲမှုမျိုးအကောင့်ထဲပို့ဖို့အတွက်လူတွေဘယ်လောက်ထိစိတ်ဝင်စားလာကြမလဲဆိုတဲ့အဟောင်းကိုကျွန်တော်တို့စောင့်ကြည့်ဖို့လိုမှုမယ်။အမေရိကန်မျိုးသားကာကွယ်ရေးဥပဒေ NDAA ဟာမြန်မာနိုင်ငံကိုတင့်လျော်တဲ့အကူအညီတွေပေးဖို့ပါဝင်တဲ့အတွက်အမေရိကန်အစိုးရရဲ့2023ကနေ2028ခုနှစ်ဘဏ္ဍာနှစ်အတွင်းခွင့်ပြုရမုံငွေတွေကိုချမှတ်ပေးရမှာဖြစ်ပါတယ်။အဲဒီလိုချမှတ်နိုင်မှုအတွက်အမေရိကန်အထက်လွှတ်တော်ကနေ NDAA မှာပါတဲ့မြန်မာနိုင်ငံဆိုင်ရာဥပဒေ Burma Act ကိုထပ်မံအတည်ပြုလိုက်ရင်သမ္မတဂျိုးဘိုင်ဒင်လက်မှတ်ထိုးတာနဲ့စတင်အကောင့်ထဲပေါ်ခွင့်ရမှာဖြစ်ပါတယ်။